တော့တရားနာတယ်ဆိုတာပြင်းလို့နာတာမဖြစ်စေရဘူးအသိဉာဏ်ရဖို့နာတာပဲဖြစ်ရမြတ်စွာဘုရားတရားဟာပြင်းပြအောင်ဟောတာတခုမှမပါဘူးနော်အပြင်းပြေကိုဟောတာမဟုတ်ဘူးအသိဉာဏ်ရဖို့ဟောတာအသိဉာဏ်ဆိုတာကြားဘူးနာဝရှိသွားတဲ့အခါမှာကြားယုံကြားပြီးဒီတိုင်းထားသွားလို့ရှိရင်လည်းဘာမှရမှာမဟုတ်ဘူးကြားပြီးတော့မှတ်ရမှတ်ပြီးတော့စဉ်းစားပြီးတော့ရှောင်တဲ့နာနဲ့ဆောင်းတဲ့နာရှောင်ရန်ဆောင်းရန်ရှောင်ရမယ်အောင်ရှောင်မယ်ဆောင်းရမယ်ဆောင်းအဲ့ဒီကြမှာအကျိုးဖြစ်ထွန်းတာဒီလိုဖြစ်ဖို့လိုတယ်နော်တရားဝဲတွေလုပ်ပြီးတရားကျင့်ပါတယ်တရားပွဲကြီးတွေကျင့်ပါတယ်တရားနာတယ်ဆိုတာအသိဉာဏ်ရဖို့လာတာအသိဉာဏ်တွေရရမယ်ဘဝမှာနေနိထိုင်နေတွေသိရမယ်မြတ်စွာဘုရားအဆုံးအမတွေသိရမယ်သိပြီးတော့အဲ့ဒီအဆုံးအမတွေကိုဆွဲဆွဲမြဲမြဲမှတ်သားရမယ်မှတ်သားပြီးတော့အဓိပ္ပာယ်ရှင်းအောင်စဉ်းစားရမယ်ပြီးပြီဆိုတဲ့အခါကျင့်ရမယ်ဒါမြတ်စွာဘုရားလမ်းညွှန်ပဲချက်ပဲလေဒီကြမှာအကျိုးဖြစ်ထွန်းတယ်ဆိုတာရှိတယ်